အခုရင်ဆုံးကဘာတလောမှာထူးခြားသတင်းတွေကိုတင်ဆက်ပေးကြပါမယ်။ဂျာမနီနိုင်ငံတောင်ပိုင်းကနေဂျာပန်းကင်းတစ်ခုကိုတော့နာမည်ကျော်ကာတွန်းဇာတ်ကောင် Mickey Mouse ပုံစံဝင်ကဘာကြီးတစ်ခုဖြစ်ဖန်တီးထားပါလိမ့်။ဂျပန်နိုင်ငံမှာတော့ယထာဘူတာယုံတယုံရဲ့ယထာလက်မှတ်ရောင်းတဲ့နေရာမှာအလိုလျောက်စကားပြန်လုပ်ပြီးတဲ့ဘာသာပြန်ပဒင်းပေါက်တွေကိုစပြီးတော့သုံးနေပါလေဒီလိုကမ္ဘာတစ်လောကသတင်းစမ်းတွေကိုအထူးခြားစံပြသည်များစီရင်မှာကုညင်းချင်းနဲ့မက်ခီမီထွေတို့တင်ဆက်ထားတာကိုကြည့်အောင်ပါရှင်ဂျာမနီနိုင်ငံတောင်ပိုင်းကနေဂျာပန်းကင်းတစ်ခုမှာနာမည်ကျော် Mickey Mouse ပုံစံဝင်ကဘာကြီးတစ်ခုကိုဖန်တီးထားပါတယ်ဘောလုံးပင်၄ခွင်းစာလောက်ရှိတဲ့နေဂျာကင်းကြီးထဲမှာDisney Company အနှစ်တရာပြည့်အထိမ်းအမှတ်အဖြစ်နဲ့ဒီဝင်ဝပါကြီးကိုဖန်တီးချတာပါ။ Uli Ernst ဆိုသူလက်သမားတူကဖန်တီးခဲ့တာဖြစ်ပြီးဒါဟာသူ့ရဲ့25ခုမြောက်လက်ရာလည်းဖြစ်ပါတယ်။သူဟာကုလိုပုံဖော်တာတွေကို1999ခုနှစ်ကတည်းကစတင်လုပ်ဆောင်ခဲ့တာဖြစ်ပြီးတော့ Leonardo da Vinci ပုံကအစဥရောပမြေပုံအစုံဖန်တီးခဲ့တဲ့သူလည်းဖြစ်ပါတယ်။ဒီနှစ်ပုံစံကတော့ Disney Company ရဲ့ Mickey Mouse နဲ့ Minnie Mouse ပုံစံဖြစ်ပြီးအပင်မောင်း36,000ကျော်နဲ့နှစ်မိုင်ပတ်လည်လေကွင်းကြီးထဲမှာဖန်တီးချတာပါမင်းတို့မှာစတင်ဆိုင်ပြုတ်ခဲ့တာဖြစ်ပြီးတော့ယူနစ်မျိုးကကျောင်းသူကျောင်းသား22ယောက်ပါဝင်တဲ့အဖွဲ့တစ်ခုကလည်းကူညီတိုက်တာပေးခဲ့ပါတယ်ဒီဝင်ကဘာကြီးတဲ့ကိုဝင်ပြေးရဲ့ကလေးတွေအနေနဲ့အမတ်တရတစိ့တုံးလေးတွေကိုလည်းစုဆောင်းနိုင်ပါတယ်ဒါအပြင်တခြားဂိမ်းကစားနည်းတွေနဲ့ပေလိမိကွန်းတွေကိုလည်းဖြည့်ရှင်းကစားနိုင်ပါတယ်ရှင်အရက်စော်ဘွားများပြည်တော်စု UAE ကအဘူဒါဘီမြို့မှာမောင်းသူမဲ့ယင်တွေကိုလူစီးများလာစေဖို့ရည်ရွယ်ပြီးပြရိုက်တွေနဲ့အပန်းဖြေနားစရာကမ်းခြေတွေရှိတဲ့စာဒီယာနဲ့ယားစ်ကျွန်းတွေကိုမောင်းသူမဲ့ကားတွေနဲ့အခမဲ့ပို့ဆောင်ပေးနေပါတယ်။နိုင်ငံတကာမောင်းသူမဲ့ကားကုမ္ပဏီတစ်ခုဖြစ်တဲ့ We Ride ကုမ္ပဏီနဲ့ပူးပေါင်းပြီးနိုင်ငံရဲ့အများပြည်သူသယ်ယူပို့ဆောင်ရေးကွန်ရက်ကိုတိုးချဲ့ဖို့အတွက်လှုပ်ဆောင်တဲ့ကြိုးပမ်းချက်တစ်ခုလည်းဖြစ်ပါတယ်။2021ခုနှစ်ခရဲကစတင်မိတ်ဆက်ပေးခဲ့တဲ့မောင်းသူမဲ့ကားနီးပညာကို UAE ကလမ်းတွေပေါ်မှာစတင်စမ်းသပ်နေတာတစ်နှစ်ကျော်ကြာရှိလာနေပါပြီ။ဒီမောင်းသူမဲ့ကားတွေမှာဆန်ဆာတွေတပ်ဆင်ထားသလိုကင်မရာ၁၀လုံးလည်းပါဝင်ပြီးကားစတီယာရိုင်အနောက်မှာဘေးကင်းလုံခြုံရေးအတွက်လူတစ်ယောက်ကလည်းလိုက်ပါစီးနေမှာပါ။ကားအတွင်းမှာလည်းအရေးပေါ်အခြေအနေကြုံလာရင်ကားကိုရပ်တန့်သွားစေဖို့အတွက်နှိပ်လို့ရတဲ့အရေးပေါ်ခလုတ်တပ်ဆင်ထားပါတယ်လို့ We Ride ကုမ္ပဏီကပြောပါတယ်ခင်ဗျာ။ဂျပန်နိုင်ငံကယထာဘူတာတစ်ခုမှာအလိုလျောက်စကားပြန်လုပ်ပေးနိုင်တဲ့ဘာသာပြန်ပြင်ပေါက်တွေကိုယထာလက်မဲ့ရောင်းနေနေရမှာစတင်သုံးနေပါပြီ။စီဘူးယထာဘူတာယုံမှာတက်ဆင်ထားတဲ့ဒီဆက်တွေဟာယထာစီခီးတွေနဲ့ယထာဝန်ထမ်းတွေအကြားစကားပြောစုဆက်သွယ်နိုင်မှုအတွက်လှုပ်ဆောင်ပေးနိုင်ပါတယ်။ဂျပန်ဘာသာစကားကနေအင်္ဂလိပ်၊ပြင်သစ်၊အယုံနဲ့စပိန်ဘာသာစကားအပါအဝင်ဘာသာစကားပေါင်း12မျိုးကိုဖန်ထားပြင်ပေါ်မှာပြောစုဆက်သွယ်နိုင်မှုအတွက်လှုပ်ချတာပါ။တနေ့ကိုလူတသိန်း3000ကျော်ခီးသွားလာနေတဲ့လူသွားလာအစီကားဆုံးဘူဒါယုံတစ်ခုဖြစ်တဲ့စီဘူးရှီနီဂျူကူဘူဒါယုံမှာ3လကြာအစမ်းသဘောအနေနဲ့တက်ဆင်ထားတာဖြစ်ပြီးတော့အဆင်ပြေတဲ့ဆိုရင်တော့တခြားနေရာတွေမှာပါတက်ဆင်သွားမှာပါဒီဘာသာပြန်ဆက်ကိုအသုံးပြုပြီးတော့ခီးသွားတွေအနေနဲ့ဒေသဆိုင်ရာအချက်လက်တွေလမ်းညွှန်ချက်တွေကိုမေးမြန်းနိုင်ပါတယ်အရင်က3လကြာဖြစ်တဲ့ပုံမှန်လက်မှတ်ထုတ်ပေးတဲ့ဆက်တွေလူနဲ့ရောင်းတဲ့နေရာတွေကိုလည်းဆက်ပြီးတော့ဖွင့်ပေးချမှာပါပြီးခဲ့တဲ့လအတွင်းဂျပန်နိုင်ငံကိုကမ္ဘာလက်ခီးသွားနှစ်တန်းကျော်လာရောက်ခဲ့ပြီးဂျပန်ရန်ွေတံပိုးကျဆင်းမှုကြောင့်အမေရိကန်နဲ့ဥရောပကဧည့်သည်တွေဟာကက်ယောဂါမတိုင်ခင်ကာလကချက်ဦးပြီးတော့မြန်လာခဲ့ပါတယ်ရှင်တရုတ်နိုင်ငံဘေကျင်းမြို့တော်မှာတက်ကြီးဖက်ရှင်ဖျိုးပွဲတစ်ခုကိုပြီးခဲ့တဲ့ဘက်ကချင်းပါခဲ့ပါတယ်ခေတ်သစ်မှာနေဝင်စည်းစာအလှကိုပျော်ပျော်ပါပါခံစားခြင်းလို့နာမည်ပေးထားတဲ့ဒီဖက်ရှင်ဖျိုးပွဲကိုတက်လက်ပိုင်းနဲ့တက်ကြီးမော်ရယ်တွေပါဝင်ခဲ့ကြပါတယ်အခုလိုနှစ်စဉ်ကျင်းပတဲ့ပွဲဟာ36ကြိမ်မြောက်ကျင်းပတာဖြစ်ပြီးနာမည်ကျော်ဝူဒီလိုဖက်ရှင်အကျော်မော်ရယ်လည်းပါဝင်ခဲ့ကြပါတယ်အခုလိုတက်ကြီးဖက်ရှင်ရှိုးမှာပါဝင်ဆင်နွှဲခြင်းအဖြစ်ခေတ်သစ်ဖက်ရှင်ရေးစီးနဲ့အပြောင်းလဲတွေပေါ်မှာမျက်ခြေမပြတ်ရှိနေနိုင်တယ်လို့လည်းသူကပြောပါတယ်ဒီဥပီမှာအသက်ကြီးတဲ့သူတွေကိုဘေးဖယ်ခံထားရတာများတာကြောင့်အခုလိုပွဲမျိုးတွေဟာစိတ်လွတ်လပ်ပေါ်ပါစေတယ်လို့အသက်65နှစ်အရွယ်ပါဝင်တဲ့မော်ဒယ်တဦးကပြောပါရယ်ပါဝင်တဲ့လူအများစုဟာအသက်55နှစ်ကနေ80အတွင်းရှိကြပြီးတော့အယောင်ဆန်းဆန်းဖက်ရှင်ဝတ်စုံမျိုးစုံကိုဝတ်ဆင်ထားကြပါရယ်လူပေါင်း 2,000 လောက်ကအဖွဲ့ပေါင်း62ဖွဲ့အနေနဲ့ပါဝင်ရှင်ပြိုင်ခဲ့ကြတဲ့ဖက်ရှင်ပြိုင်ပွဲကိုလည်းကျင်းပခဲ့ကြပြီးဝတ်စုံတွေအပြင်
တင်ဆက်မှုအပေါ်မှာလည်းအမှတ်ပေးရှင်းပြခဲ့ကြပါရယ်ခင်ဗျာ။